အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့မနေ့ညကကစားခဲ့တဲ့ Carabao Cup လို့ခေါ်တဲ့ EFL Cup ရဲ့ Semi Final ပွဲစဉ်မှာတော့ Manchester City က Manchester United ကိုအဝေးကွင်းမှာ9လို့ဗိုလ်လုပွဲအဆင့်ကို4ချိန်တက်သွားခဲ့ပါပြီ1981ကနေ84ထိလီဗာပူးသင်းကဒီပြိုင်ပွဲမှာ4ချိန်ဗိုလ်လုပွဲတက်ပြီး4ချိန်ချန်ပီယံဖြစ်ခဲ့မှုတဲ့ City နေနဲ့တော့4ချိန်ဆက်ဗိုလ်လုပွဲတက်တဲ့စံချိန်ကိုတူကြည်နိုင်ခဲ့ပြီးဗိုလ်လုပွဲမှာဂျိုစီမိုနီရဲ့စပါကိုနိုင်ခဲ့ရင်တော့သူတို့အနေနဲ့ချန်ပီယံဖြစ်ဖို့အခွင့်အရေးရှိမှာပါအဲ့ဒီပွဲမှာ City အတွက်ကွင်းလေကအကောင်းဆုံးထိန်းချောင်းခဲ့တဲ့အသင်းကောင်းဆောင် Fernandinho ကတော့ဒုတိယဂိုးကိုလှလှပပကန်သွင်းခဲ့တာပါအဲ့ဒီဂိုးကတော့ Fernandinho အတွက်2နှစ်အတွင်းမှာဂိုးသွင်းနိုင်ခဲ့သလိုဒါဟာသူ့အတွက်လည်း35နှစ်အရွယ်248ရက်နဲ့ Manchester City ရဲ့အသက်အကြီးဆုံးဂိုးသွင်းသူအဖြစ် Frank Lampard နောက်ပိုင်းစံချိန်တင်ခဲ့တာပါ Lampard ကတော့ City အတွက်2014ခုနှစ်က Sheffield Wednesday နဲ့ပွဲမှာ36နှစ်96ရက်နဲ့အသက်အကြီးဆုံးစံချိန်တင်ထားပြီးတော့ Fernandinho ကဒုတိယစံချိန်ကိုတင်ခဲ့တာပါဒီပွဲမှာ City ခံစစ်ပိုင်းမှာ Ruben Dias နဲ့တွဲညီခဲ့ပြီးတော့ Man City အတွက်အဖွင့်ဂိုးသွင်းခဲ့တဲ့နောက်ခံလူဂျွန်ဆွန်ကတော့သူ့ရဲ့ကစားမှာဘွား3နှစ်အတွင်းမှာပထမဆုံးဂိုးသွင်းခဲ့တာပါ2019ခုနှစ်မှာသူနာပိုလီအတွက်မှာချန်ပီယံလိပွဲမှာနောက်ဆုံးဂိုးသွင်းပြီးတော့ရက်ပေါင်း1162ရက်အတွင်းမှာပထမဆုံးချိန်ဂိုးသွင်းခဲ့တာပါ United အနေနဲ့တော့လိဖလားပြိုင်ပွဲရဲ့ Semi Final နောက်ဆုံး4ပွဲမှာ3ပွဲထိရှုံးတယ် Social ကိုတိုင်ဆိုရင်တော့ဖလားပြိုင်ပွဲတွေရဲ့ Semi Final အဆင့်နောက်ဆုံး4ပွဲစလုံးကိုရှုံးသွားခဲ့တာပါ Social အတွက်လည်းနောက်ထပ်ဆူဖလားတွေကိုယူရမယ့်အဓိကပွဲစဉ်တွေကိုထပ်ပြီးရှုံးနေစေဖြစ်ပါတယ်ဒါကဘာဆိုနာအသင်းကလည်းဗနာရေးဆိုင်ရာအခက်အခဲတွေဖြစ်နေတဲ့အချိန်သူတို့ရဲ့အဓိကဘီသင်းကကစားမတွေနဲ့လူကေကစားမတွေကိုပတ်ဆက်မပေးနိုင်ပဲဖြစ်နေတယ်လက်ရှိမှာဒုတိယတန်းမှာကစားနေတဲ့ဘာဆိုနာဘီသင်းမှာကလပ်သင်းကဗနာရေးဆိုင်ရာအခက်အခဲတွေကြောင့်ငွေကြေးမပေးနိုင်ပဲဖြစ်နေတဲ့အချိန်မှာသူတို့ကလပ်သင်းကတော်တော်ကို struggle ဖြစ်နေတယ်ကိုဗစ်ကြောင့်သူတို့သင်းရဲ့အဓိကဝင်ငွေတွေဆုံးရှုံးသွားတဲ့အချိန်မှာဘာဆိုနာအသင်းကလည်းကစားမကောင်းတွေကိုဆုံးရှုံးခဲ့ရတယ်လက်ရှိမှာလည်းကစားမတွေကိုလာစားမပေးနိုင်တဲ့အခြေအနေမျိုးရှိနေတယ်ဒီလိုဖြစ်နေတဲ့အချိန်မှာပဲလီဗာပူးအသင်းရဲ့ကွင်းလေကစားမဂျိုဂျီညိုဗိုင်နယ်တန်ကတော့သူ့ရဲ့အနာဂတ်ကိုဆုံးဖြတ်ဖို့ပြင်ဆင်လိုက်ပါပြီလီဗာပူးအသင်းကနောက်ဆုံးကန်လန်နဲ့စာချုပ်သစ်ကိုဗိုင်နယ်တန်ကပေချခဲ့တယ်လို့ဆိုတာပါလက်ရှိနေထားရဗိုင်နယ်တန်ကိုယ်တိုင်ကလီဗာပူးရှိမှာသူက4နှစ်စာချုပ်တောင်းထားပေမဲ့ကလပ်က2နှစ်ထက်ပိုမပေးနိုင်တော့အဲ့ဒီစာချုပ်သစ်ကိုပယ်ချလိုက်လို့ဂျိုဂျီညိုဗိုင်နယ်တန်ကတော့မန်ချက်စတာစီးတီးတို့တခြားထိပ်တန်းကလပ်တွေသူ့ကိုခေါ်ချင်နေပေမဲ့ဘာဆိုနာအသင်းကိုပြောင်းတော့မှာပါဘာဆိုနာအသင်းကတော့သူ့ကိုနွေရာသီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်မှာဖြစ်လို့ရိုနယ်ကူမန်ရဲ့တပည့်ဟောင်းကဘာဆိုနာအသင်းမှာသူတို့ပြန်လဲဆုံတွေ့မှာဖြစ်ပါတယ်ဘာဆိုနာအသင်းကဟိုတနေ့ကလာလီဂါပွဲမှာသူတို့နိုင်ပွဲပြန်ရခဲ့တယ်ပွဲကြံမှာသူတို့အနေနဲ့ဘေဘာဦးကို3ဂိုး2ဂိုးနဲ့နိုင်တဲ့ပွဲမှာမက်ဆီ2ဂိုးသွင်းခဲ့တယ်အဲ့ပွဲမှာသွင်းခဲ့တဲ့2ဂိုးကြောင့်ပဲဘာဆိုနာအသင်းကဒီနေ့ရာသီတွင်းမှာလာလီဂါပြန်ပွဲမှာအဆင့်4နေရာကိုပြန်တက်လာနိုင်ခဲ့သလိုလာလီဂါမှာလည်းမက်ဆီအတွက်တော့9ဂိုးသွင်းပြီးတော့ top goal scorer နေရာကိုပြန်ရောက်လာခဲ့တယ်ဒါပူးတွဲ top goal scorer ပါဒါက Tottenham Hotspur ကလည်းတောင်မန်ကစားမဆုံးရောက်မင်းကိုတက်တန်းတိုးဖို့လုပ်နေပါတယ်2023ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးတော့မဲ့ဆုံးကိုကလပ်တင်းကတက်တန်းတိုးခြင်းနဲ့လက်ရှိမှာတော့စာချုပ်တိချုပ်ဆိုဖို့သဘောတူညီမှုရလိမ့်မယ်လို့မော်ရီညိုကမျှော်လင့်ထားလို့ကစားမကိုယ်တိုင်ကလည်း Tottenham မှာပျော်ရှင်တော့သူ့ရဲ့စာချုပ်ကိုမကြာမီချုပ်ဆိုသွားမယ်လို့ဆိုပါတယ်ဒါက Tottenham ရဲ့အတိုက်စစ်မှု Harry Kane ကတော့ဥရောပထိပ်တန်းကလပ်တွေအပြင် Premier League ကလပ်တွေကသူ့ကိုခေါ်ဖို့စိတ်ဝင်စားနေပေမဲ့သူဟာ Premier League ပြိုင်ဘက်တွေကိုတော့ပြောင်းရွှေ့မှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်။ Kane ကိုယ်တိုင်ကစပါးအသင်းမှာကာလရှည်ကြာဆက်နေခြင်းကြောင့်နဲ့စပါးကသူ့ကိုတက်တန်းတိုးရင်ထပ်တိုးဖို့အသင့်ရှိကြောင်းမြို့ကန်ပြိုင်ဘက်အပါအဝင်ပြိုင်ဘက်ကလပ်အသင်းတွေ Premier League ကအသင်းတွေရှိကိုပြောင်းရွှေ့သွားမှာမဟုတ်ဘူးဆိုပြီးတော့ပြောခဲ့တာပါ။ David Beckham ပိုင်တဲ့ Inter Miami အသင်းကနီးပြအသစ်အဖြစ်ခံဖို့ကြိုးပမ်းနေတယ်။ဘလိုချင်နေတဲ့နီးပြကအင်္ဂလန်လက်ရွေးစင်အမျိုးသမီးအသင်းရဲ့နီးပြဖြစ်သလိုရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးသွားလို့အသင်းလက်မဲ့ဖြစ်သွားတဲ့ဒီ Phil Neville ကိုသူတို့ကခေါ်ဖို့လုပ်နေတာပါ။ David Beckham ရဲ့ Salford အသင်းမှာပူးတွဲပိုင်ရှင်ဖြစ်ပါဝင်ပတ်သက်တဲ့ Phil Neville ကိုတော့ David Beckham ကသူ့အသင်းမှာနီးပြအသစ်ခန့်အပ်ဖို့ဆွေးနွေးနေတယ်ဆိုပြီးဖော်ပြထားပါတယ်။ဒါက Chelsea အသင်းပိုင်ရှင် Roman Abramovich ကလည်းလက်ရှိနီးပြ Frank Lampard ကိုဆက်ပြီးထောက်ခံထားစေလို့ဆိုလိုက်ပါတယ်။သတင်းတွေရဲ့အဆိုအရ Chelsea အသင်းပိုင်ရှင်ကိုယ်တိုင်ကစောင်းရသည့်ဈေးကွက်မှာလည်းကလပ်အသင်းကိုဖြည့်တင်းမှုတွေများစွာပြုလုပ်ပေးမယ်လို့ကတိပေးခဲ့တာပါ။လက်ရှိနေထားရ Chelsea ကဥရောပဘောလုံးဖွဲ့ချုပ်ကသတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေထဲကနေသူကအပူ32တန်းကျော်ထိအမြတ်ရခဲ့တဲ့အတွက် Chelsea အနေနဲ့စောင်းရသည့်ဈေးကွက်မှာနောက်ထပ်ကစားမသစ်တွေကိုထပ်မံခေါ်ယူသွားဖို့အသင့်ရှိတယ်လို့ဆိုခဲ့တာပါ။အခါ Leeds United အသင်းကလည်း Chelsea အသင်းရဲ့နောက်ခံလူ Tomori ကိုခေါ်ခြင်းနဲ့ Tomori ကိုယ်တိုင်ကလက်ရှိမှာ Chelsea အသင်းမှာပြီးခဲ့တဲ့ရာသီတုန်းက
ပွဲထွက်ကစားကွင်းရခဲ့ပေမဲ့ဒီနေ့ရာသီမှာတော့ရုန်းကန်နေရတာပါ23နှစ်ရွယ်ရှိတဲ့အင်္ဂလန်နောက်ခံလူကိုမာဆယ်လိုဘီယာဆာကအရခေါ်ယူခြင်းတွေတော့လီစ်ယူနိုက်တက်ကိုအငှားနဲ့ပြောင်းရွှေ့သွားပွဲရှိနေတာပါလမ်ပတ်အနေနဲ့တော့ချယ်ဆီအသင်းရဲ့နီးပြဘွားမှာ pressure တွေများနေပြီးတော့ချယ်ဆီအသင်းကိုအောင်မြင်မှုရအောင်စွမ်းဆောင်နေပေမဲ့အနာဂတ်မှာတော့သူ့အနေနဲ့လာလီဂါထိပ်သီးကလပ်ဘာဆိုနာကိုကင်ဖို့အိမ်မက်အဖြစ်မှတ်ထားတယ်လို့ဆိုလိုက်ပါတယ်လမ်ပတ်ကိုယ်တိုင်ကဘာဆိုနာအသင်းကိုအားကျနေကြောင်းသူ့ရဲ့နီးပြဘွားမှာဘာဆိုနာအသင်းကြီးမှာနီးပြခွင့်ရဖို့အိမ်မက်များစွာရှိခဲ့တယ်ဆိုပြီးတော့ပြောကြားထားတာပါ United အသင်းရဲ့နောက်ခံလူမာကုစ်ရိုတို့တော့ကလပ်အသင်း6သင်းကလိုက်နေတယ်လက်ရှိမှာဒီကစားမကရာသီကုန်မှာအသင်းကထွက်ခွာတော့မယ် United ကသူ့ကိုစောင့်ရသည့်ဈေးကွက်မှာအယောင်ချခြင်းနဲ့သူ့ကိုခေါ်ခြင်းနဲ့ကလပ်တီထဲမှာလက်ရှိမှာဘူကာဂျူနီယာနျူကာဆယ်ရှက်ဖီးရိုက်တက်တို့အသင်းတွေအပြင်အခြားကလပ်တွေလည်းပါတယ်ယူရို9သန်းလောက်ရရင်ရောင်းချသွားမယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်ဟာတစ်ချိန်တည်းမှာပဲဒါပရီးမီးယားလိမှာခြေစွမ်းပြနေတဲ့ Brighton ရဲ့ကွင်းလေကစားမဘဆူမာကိုခေါ်ခြင်းနဲ့24နှစ်ရွယ်ရှိတဲ့မာလီကစားမကဒီနှစ်ရာသီတွင်းမှာခြေစွမ်းပြနေသူပါအာဆနယ်တို့လီဗာပူးတို့ကတော့စောင့်ကြည့်နေရတဲ့သူကိုယူနိုက်တက်ကခေါ်ဖို့ကြိုးပမ်းနေတာဖြစ်ပြီးတော့ဒီအချိန်မှာသူတို့အနေနဲ့အရာခေါ်ယူနိုင်မဲ့အခွင့်အရေးကိုစောင့်ရတဲ့တွင်မှာအပြည့်သုံးချသွားပွဲရှိတယ်လို့ဆိုပါတယ်ယူနိုက်တက်ရဲ့နီးပြဆိုရှာကတော့ဟိုတနေ့က EFL ကမှာ City ကိုရှုံးခဲ့တဲ့ပေါ်ကလပ်သင်းရဲ့ခြေစွမ်းပိုင်းကိုစိတ်ပြည့်လျက်ရှိနေတယ်သူတို့အသင်းအနေနဲ့နောက်ထပ်တစ်ချိန်ရှုံးနေခဲ့ရတဲ့အပေါ်ကိုဝေဖန်မှုများစွာရင်ဆိုင်နေရပေမဲ့ Manchester City ရဲ့ခြေစွမ်းပိုင်းကောင်းခဲ့ပေမဲ့သူတို့အသင်းဘက်ကလုံလောက်တဲ့ခြေစွမ်းမှုမပြသနိုင်ခဲ့ဘူးလို့ဆိုခဲ့တာပါဆိုရှာကတော့လက်ရှိမှာဒီနေ့ရာသီပွဲချက်အခြေအနေကြောင့်ကွင်းလေကစားမဂျက်စီလင်ကာကိုတော့လှည့်ကျသုံးမဲ့အစီအစဉ်ထဲမှာထည့်သွင်းထားတယ်လို့ဆိုပါတယ်လင်ကာကိုယ်တိုင်ကလည်း United နဲ့2022ထိစာချုပ်ကြံရှိနေတာဖြစ်ပြီးတော့သူ့ကိုအသင်းကရောင်းချခြင်းပေမဲ့ဆိုရှာကိုယ်တိုင်ကအသင်းမှာပြန်လည်အသုံးပြုဖို့ကြိုးပမ်းနေတာပါတခါအာဆနယ်အသင်းကလည်းလူငယ်ကစားမလေးဘာလန်ကန်ကိုစာချုပ်တစ်ချုပ်ဆိုဖို့ကြိုးပမ်းနေတဲ့ချိန်ချန်ပီယံရှစ်ကလပ်ဆွမ်စီကခေါ်ခြင်းနဲ့ဆွမ်စီအသင်းကဘာလန်ကန်ကိုစာချုပ်တက်တဲ့6လအကုန်မှာပဲအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်ဖို့အကျိုးသဘောတူညီရဖို့ကြိုးပမ်းနေတာပါအာဆနယ်အသင်းကတော့19နှစ်အရွယ်ရှိတဲ့လူငယ်ကစားမလေးကိုအသင်းမှာဆက်ထားခြင်းပြီးစာချုပ်တစ်ချုပ်ဆိုဖို့ကြိုးပမ်းနေပေမဲ့သူ့ကိုဆွမ်စီကခေါ်ယူဖို့ကမ်းလှမ်းနေတာလည်းဖြစ်ပါတယ်တခါစီးရီးကလပ်ဂျီနိုဝါအသင်းကတော့အာဆနယ်ရဲ့နောက်ခံလူဆိုကရာတစ်ကိုခေါ်ယူဖို့နီးစပ်နေပါတယ်ဆိုကရာတစ်ကတော့လက်ရှိမှာဂျီနိုဝါက2နှစ်ခွဲစာချုပ်နဲ့သူ့ကိုကမ်းလှမ်းထားတယ်တစ်ချိန်တည်းမှာပဲဂျီနိုဝါဟာသူတို့ရဲ့ခံစစ်ပိုင်းတွေအာဆနယ်နောက်ခံလူမူစတာဖီကိုလည်းအလွတ်ပြောင်းရွှေ့ခြင်းနဲ့လိုချင်တယ်ဒါကြောင့်အာဆနယ်ရဲ့နောက်ခံကစားမ2ယောက်ကမထင်မပဲနဲ့ CDA ကိုပြောင်းရွှေ့သွားပွဲရှိနေတာပါအာဆနယ်အသင်းကလည်း BK အာတီတာကိုယ်တိုင်စောင့်ရသည့်ဈေးကွက်မှာမဖြစ်မနေကစားမတွေများစွာကိုရှင်းထုတ်မယ်လို့ဆိုပါတယ်တခါထော်တနန်ရဲ့နီးပြဟောင်းမရီစီယိုပိုချက်တီနိုကတော့ PSG ရဲ့သူ့ရဲ့ပထမဆုံးပွဲကစားခဲ့တဲ့စိတ်အဒီယန်ကိုကစားခဲ့တဲ့အဝေးခွင့်မှာတကိုးစီတေချသွားခဲ့တယ်အဲပွဲမှာ PSG အတွက် Moise King ကဂိုးသွင်းပြီးတော့ပိုချက်တီနိုအတွက်ပထမဆုံးပွဲကတေချခဲ့တာပါ PSG အနေနဲ့ပြင်သစ်လီမှာတော့ပြိုင်ဘက်လီယိုကနိုင်ပြီးလိုင်လီကရှုံးခဲ့တော့ဒုတိယနေရာမှာ3မှတ်အကွာနဲ့ရှိနေပါတယ်ကလီဗာပူးအသင်းကကွင်းလေကစားမဂျာဒန်ရှကီရီကတော့စောင်းရသည့်ဈေးကွက်မှာတော့ထွက်ဖို့အစီအစဉ်မရှိဘူးလို့ဆိုလိုက်ပါတယ်ကလော့ကတော့သူ့ကိုအသင်းမှာဆက်နေဖို့ဆုံးဖြတ်စေခဲ့သလိုသူကိုယ်တိုင်ကလည်းလက်ရှိလီဗာပူးမှာပဲဆက်နေပြီးမှယာဒီကိုမှာပြောင်းရွှေ့ကိစ္စကိုစဉ်းစားသွားမယ်လို့ဆိုခဲ့တာပါလီဗာပူးရဲ့ကန်ဝေနောက်ခံလူဂျီမီကာရီကာကတော့ကလပ်အသင်းအနေနဲ့အသင်းကောင်းဆောင်နောက်ခံလူဟန်ဒဆင်ကိုဘိုးနောက်ခံလူမှာဆက်ကစားနေရင်ရှုံးပွဲတွေဆက်နေအောင်မယ်လို့ဆိုလိုက်ပါတယ်လက်ရှိနေသားယာဂင်ကလော့ကဟန်ဒဆင်ကိုဘိုးနောက်ခံလူပြီးထောင်တန်တဲ့ပွဲမှာသုံးခဲ့တာပါကျွန်တော်အနေနဲ့တော့ဟန်ဒဆင်ဟာဘလို့မှဘိုးနောက်ခံလူဖြစ်မှာမဟုတ်ဘူးသူ့ကိုကွင်းလယ်မှာပဲကစားသေးခြင်းနဲ့ဒါပေမဲ့လီဗာပူးအနေနဲ့တော့ပြောင်းရွှေ့ဈေးကွက်မှာမဖြစ်မနေဘိုးနောက်ခံလူတယောက်ဝယ်ရမယ်လို့ဆိုလိုက်ပါတယ်လီဗာပူးအသင်းနေတော့လက်ရှိမှာသူတို့အသင်းက6ရာသီဈေးကွက်ကိုဝင်ပါဖို့မရှိပေမဲ့ကလော့အနေနဲ့ကစားမသစ်တွေဝယ်ယူပွဲကိုနွေရာသီမှာတော့ရရှိထားတယ်လီဗာပူးဘက်ကတော့လက်ရှိမှာပရီးမီးယားလိမှာပူးတွဲဥဆောင်နေပေမဲ့လိုအပ်ရင်တော့ transfer market ထဲဝယ်သွားနိုင်ပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားတာပါတခါ Real Madrid အသင်းရဲ့အသင်းကောင်းဆောင်နောက်ခံလူဆာဂျီယိုရာမို့စ်ကလည်းကလပ်သင်းကနောက်ဆုံးကမ်းလှမ်းတဲ့စာချုပ်ကိုပယ်ချလိုက်ပါပြီသူ့ကိုလိုချင်တဲ့ကလပ်ထဲမှာ Paris Saint-Germain တို့ Manchester City တို့ပါတယ် Real ရဲ့ Okra Florentino Perez က Ramos ကိုတစ်နှစ်သက်တမ်းတို့စာချုပ်သာကမ်းလှမ်းတဲ့ Ramos ကိုယ်တိုင်ကလည်းစာချုပ်တစ်ကိုပယ်ချပြီးတော့သူ့အနေနဲ့အသင်းပြောင်းဖို့ဆုံးဖြတ်ထားတယ်လို့ဆိုထားတယ်လက်ရှိနေထားရသူ့ကိုကမ်းလှမ်းထားတာက Manchester City နဲ့ Paris Saint-Germain ဖြစ်တယ်လို့ Spain Media တွေမှာဖော်ပြထားတာလည်းဖြစ်ပါတယ် Real Madrid အနေနဲ့သူတို့ရဲ့အသင်းကောင်းဆောင်နောက်ခံလူ Sergio Ramos ကိုဆုံးရှုံးရတော့မှာဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားချင်တဲ့ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ